မြန်မာနိုင်ငံမှာနိုင်ငံရေးနဲ့လူမှုရေးတည်ငြိမ်မှုအတွက်ကွဲပြားချက်တွေကိုဥပဒေနဲ့ညီဖြည့်ရှင်းပေးဖို့တရုတ်ကတိုက်တွန်းလိုက်ပါတယ်မြန်မာနိုင်ငံမှာတက်မတော်ကအာဏာလွှဲပြောင်းယူပြီးနောက်နိုင်ငံရေးနဲ့လူမှုရေးတည်ငြိမ်အေးချမ်းမှုအတွက်သက်ဆိုင်ရာဖွဲ့စည်းအားလုံးအနေနဲ့ကွဲပြားချက်တွေကိုဥပဒေနဲ့အညီဖြည့်ရှင်းပေးဖို့တိုက်တွန်းလိုကြောင်းတရုတ်အစိုးရကဖေဖော်ဝါရီလတရက
ပြောကြားခဲ့ပါတယ်။